ဒီနှစ်တောင်းဝင်မလောက်ဘူးဟလားမလောက်ဘူးဆိုရင်မပြောမယ်တိုးရှာမလားရှော့တုံးမလားပြောမတောင်းမဆန်ပေးအောင်ဆိုင်တော့ထိုင်မလို့မရှိတော့ဘူးမရှိအကျွေးပဲရှိမင်းတရက်နှစ်တောင်းရဆိုမိမနေ့မနေ့ကနှစ်တောင်းပေးပြီအဲ့ဒါကိုဒါတငယ်ချင်းနဲ့လက်ဖိတ်တောက်လိုက်တော့ကုံတော့အခုညတငယ်ချင်းနဲ့ဆိုင်ထိုင်မယ်လို့မရှိတော့မိမရှင်မထပ်တော့မိမမပေးတော့အော်ခက်လာပါလားငါသားရဲ့မင်းကအပူရောအေးရောအမြုပ်ကောအကုန်တောက်ချင်နေတာ哦ဘယ်ဘီယာဆိုင်တော့လက်ဖိတ်တောက်ထိုင်တာပါလက်ဖိတ်တောက်ပြီးပြီဆိုရင်ဒီနေ့လက်ဖိတ်တောက်ရင်ဘီယာနောက်နေ့ရွှေ့နော်တားခုတရက်ကိုမိမဘယ်လောက်ပေးတယ်နှစ်တောင်းပေးရတားလာစားတစ်လဘယ်လောက်ရလဲ30သိန်း20ကိုနှစ်တောင်းဆိုရင်တစ်လဘယ်လောက်ရှိလဲ6သိန်းအေးတားတစ်ယောက်ထဲတော့6သိန်းသုံးလိုက်ပြီကြံနဲ့တားအမိသူတို့3ယောက်တားတို့တစ်လလုံးစားမဲ့စားစရိတ်နော်မီတာကြီးမီကြီးရေကြီးဟလာအကုန်လုံးဖယ်လိုက်မယ်ကလေးရဲ့ကျမ်းမာရေးတွေဖယ်လိုက်မယ်ကျောင်းပညာရေးစရိတ်တွေဖယ်လိုက်မယ်ဆိုရင်ကြံနဲ့14တိန်းဟာငါချွေးမဘလို့တုံးနေရမဆိုနင်စဉ်းစားမိလားနင်ဒီ20အပုံကြီးပဲမြင်တာလားသူကလောက်တယ်ပြောရပဲလေအော်လောက်တယ်လေဒါတောင်းကိုအလိုလိုက်ပြီးတော့ तू က2000ကြီးတောင်ပေးထားပြီတားရဲ့အဲ့တော့ဒီ2000ဝင်မလောက်ဘူးဟလားမလောက်ဘူးဆိုရင်မပြောမယ်တိုးရှာမလားရှော့တုံးမလားပြောငါတာဒီနှစ်ခုမဲနေအမားကိုပြောကိုဝင်ငွေကိုတိုးရှာမလားရှော့တုံးမလားခုတော့လောက်ကလာတာလည်းမတိုးပေးဘူးလေအမားလေအေးလာစားမတိုးဆိုရင်ဒါအရှော့တုံးရမယ်ရှော့တုံးရမယ်အမားလာမတောင်းနဲ့အမားလည်းမပေးနိုင်ဘူးနော်ငွေဆိုတာဖြုံးဖို့ရှာထားတာမဟုတ်ဘူးပိုက်ဆံဆိုတဲ့အရာလေးဒါတိလားစားလို့ကုန်တာမဟုတ်ဘူးနော်ဖြုံးလို့ကုန်တာမားလို့ကုန်တာကိုကမားနေသလားမမားနေလားဒါတွက်ကြည့်လေတလသိန်း500 1000ဝင်နေတဲ့လူတွေနဲ့မနိုင်နဲ့လေကိုမိသားစုကိုဝင်ငွေကိုအထွာနဲ့ကိုနိုင်ရတယ်ငါသားရဲ့ဟုတ်မိဒီတဲ့ဒီရွယ်ရှိပြီခုချိန်ထိလဲအမိတ်စီလာပြီးတော့မှလက်ဖြန့်ပြီးပတ်စံတောင်းနေတော့မပေးနိုင်လို့မဟုတ်ဘူးမပေးဘူးနော်တားရဲ့အကျင့်တွေကိုအမားကလိုက်ပြီးတော့မဖြတ်ပေးနိုင်ဘူးငါချွေးမောက်ဒီနဲ့ဆိုင်ငါပြောမယ်နော် तू ပေးတဲ့2000ကအရမ်းများပြီတရက်1000မပေးလို့ပြောလိုက်ရမှာလားမပြောပါနဲ့အမေအားဆိုလို့ရှိရင်မပြောတာသဘောပေါက်လားဟုတ် short တုံးမလားဝင်ငွေတိုးပြီးရှာမှာလားခုလောဆယ်တော့ short တုံးအောင်အေးဝင်ငွေတိုးရှာဖို့ကတားရဲ့ဝင်ငွေတစ်လ30ဆိုတာလဲတွက်ကြည့်အောင်လေဒါတော်တော်များနေပြီပဲလေဟုတ်တယ်မလားကိုနေနိုင်ရမှာပေါ့ရောက်ရဲနိုင်ရမှာပေါ့တငယ်ချင်းတွေနဲ့တွားလို့ရှိရင်လဲသူများက10ခါကိုတစ်ခါထုတ်ရမှာလေဟုတ်သူများ10ခါကတားနဲ့ပေါင်းတဲ့လူတွေကကားပွဲစားတွေကြောက်သမားတွေဟုတ်လားဟုတ်တားလက်ကစားလေဟုတ်ဒီမန်နေဂျာအလုပ်ကလေးနဲ့ကြောက်သမားတွေနဲ့ရှင်ပြီးတော့ဒါသုံးနိုင်ပါမလားဟုတ်မသုံးနိုင်ဘူးအဲ့တော့တားရဲ့တငယ်ချင်းတွေလည်းမပြည့်ရအောင်ကိုမိန်းမနဲ့လည်းပြဿနာမဖြစ်ရအောင်ငါတားမပြောတတ်ဘူးလားဟုတ်ဟင်ဟုတ်တငယ်ချင်းတို့ရဲ့ဒီနေ့ကိုမအားလို့စိတ်ကတစ်ခါလောက်ပဲငါတားလိုက်လေဟုတ်ပါမဟုတ်လားဟုတ်အေးတားကတရက်ကိုဒီနေ့တသိန်းရှင်းရမယ်ဆိုလို့ရှိရင်တကယ်ချင်းနေနဲ့တောင်းရမယ်ဆိုရင်တိတ်ချတယ်တား9ရက်လောက်ကိုတားမသုံးမဲနဲ့စုထားလိုက်အဲ့တသိန်းရတဲ့နေ့ကျမှတားရဲ့တငယ်ချင်း level တွေနဲ့ကြိုက်တာတွေနဲ့တွားထိုင်နော်ဟုတ်ပါအေးကိုကငွေရှာတဲ့လူနော်ဟုတ်ကိုရဲ့ဒုက္ခတိုးရလားရှည်ရလားဘယ်လိုအထွာမှာဝင်ဆန့်တယ်လဲမှတားမတွက်တတ်ဘူးဆိုရင်တိတ်ချတယ်တားလူဖြစ်ဖို့မစင်စားနဲ့ဟုတ်ပါရှင်းလားဟုတ်အခုမပေးဘူးနော်ဟုတ်ပါကျင်တ်လားဟုတ်အေးကျင်တ်ရင်ပြန်တော့ဟုတ်နော်ပြန်တော့နေမိမစီလဲငါဖုံးဆက်လိုက်မှာဟုတ်ဘယ်ဒီဟာရှိမင်း1000မပေးနဲ့လို့1000ပဲပေးလို့ငါဖုံးဆက်လိုက်မှာဟုတ်ကျင်တ်လားဟုတ်မျက်နှာအဲ့လိုမလုံးနဲ့ပြုံးသွားနော်ဟုတ်အေးဟုတ်ပြီနောက်တစ်ခါလာကြည့်